မင်္ဂလာပါခင်ဗျာအခုလိုမှတ်မှတ်သားသာသကားများစီစဉ်မှာရောင်စုလွတ်တော်မှာမတ်လ2ရက်နေ့စချောင်းနေရာပြောကြားခဲ့တဲ့သမ္မတဦးသိန်းစင်ရဲ့တတိယမြောက်နိုင်ငံတော်ခြေပြမိန်ကွန်းနဲ့စတင်ကြပါတယ်ဦးသိန်းစင်ကငြိမ်းချမ်းရေးနဲ့နိုင်ငံရေးပြည်ပြောင်းလဲမှုတချို့မှာတမရော်ကဆက်ပြီးတော့ပါဝင်နေအောင်မယ်လို့ထည့်သွင်းပြောကြားခဲ့ပါတယ်နိုင်ငံတော်ကာကွယ်ရေးနဲ့လုံခြုံရေးအတွက်တမရော်ဟာခင
Tamaroga, Sale, Pangwinibu, Lua Sava Chiba, Tamaroga, Kangana, the Fibijin, Shaw Chabu, Birin Yinjan, Dura, Yashi Lamune, Chingsa, Sanga Dwamugule, Democracy Jindamune, Sanga Jama Chiba. Tamara Udinsinga, Tamaroga, Nangai Kangana, Mingoma, Tedum Joja Gabi, Malana Sakoni, Tamaroni, Savia, Kanama, Kawi Uzijo, Bujo Muji Melanga, Tamaro Habidon Zu, Diana, and a Puzitari, Bidon Zu, Tamaro Chitejao. ဖွဲ့စည်းပုံ အခြေခံ ဥပဒေနဲ့ ပတ်သက်လို့ အချိန်ခါရ အခြေခံ လိုအပ်ချက်တွေနဲ့ သဟဇာတမ ဖြစ်တာတွေ ရှိလာရင် ဥပဒေနဲ့ အညီ ပြင်ဆင်ရမှာ ပဲဖြစ်တယ် လို့ ထည့်သွင်း ပြောကြားခဲ့တာ တွေ့ ရပါတယ် ဒါပေမဲ့ ဖွဲ့စည်းပုံ ပြင်မယ် ဆိုရင် အခန်း 12 ပါ ပြဋ္ဌာန်းချက်တွေနဲ့ သာ ပြင်ရမယ် လို့ ဆိုပါတယ် ဒါဟာ လက်နက်ကိုင် တိုင်းရင်းသားတွေက တောင်းဆိုနေတဲ့ ပြည်တော်စု တက်မတော် ဖွဲ့စည်း တောင်းဆိုချက် ပေါ် တရားဝင် တုံ့ပြန်လိုက်တာ ဖြစ်သလို ဖွဲ့စည်းပုံ ပြင်ဆင်ရေးနဲ့ ပတ်သက်လို့ ပုံမှန် 436 အရ သာ ပြင်ရမှာ ဖြစ်ကြောင်း သူ့ရဲ့ သဘောထားကို ရှင်းရှင်းလင်းလင်း ဖော်ပြလိုက်တာ ပဲ လို့ သုံးသပ်နိုင်ပါတယ် ဒီဘုဘိုတို့ကြီးရဲ့ဘာဒီတစ်ခုပဲအဖွဲ့အစည်းတစ်ခုပဲတိုင်းသာလူမျိုးစုတစ်ခုပဲတမတော်အတွက်ရေးဆွဲကကြားခံလို့ဒီမဟုတ်ဘူးဒါကြောင့်ထောက်ခံဆန္ဒမဲ့ပေးသူကိုယ်စနစ်တကမှလေးရှိကြံနိုင်ရဲ့စံမှတ်ကိုလေးစားရမှာဖြစ်တယ်။ငံကတော့အထုတ်ချာအာဏာခက်မှသုံးချာလို့ဒီတဲ့ကကြတရားသုံးဆွဲခြင်းနဲ့အပြန်အလှန်ထိန်းချုပ်ခြင်းကိုအဟံအတာဖြစ်စေမဲ့ဒေသကြီးအချင်းချင်းအချိန
ပွဲစည်းပုံအခြေခံဥပဒေပြင်ဆင်ရေးနဲ့ပတ်သက်လို့သမရကာကွယ်ဦးစီးချုပ်သူရဦးရှင်မန်းနဲ့ဒေါအောင်ဆန်းစုကြည်တို့ကြီးလေးကြီးတွေ့ဆုံဆွေးနွေးတဲ့ပတ်သက်ပြီးသူအနေနဲ့ဘာဝရန်သဘောတူတဲ့အကြောင်းပြည်တော်စုလွှတ်တော်နိုင်ငံကသူရဦးရှင်မန်းကအထက်ပြီးတော့ပြောလိုက်ပါတယ်သမရဦးသိန်းစိန်လွှတ်တော်မှာမိန်ကွန်းပြောပြီးမလ၂၀ချောင်းနေရသတင်းစာရှင်းလင်းပွဲမှာဦးရှင်မန်းကအခုလိုပြောလ
ပြည်စည်ပုံအခြေခံဥရေပြင်ဆင်ရေးအတွက်၄ဘဝဆိုင်အတွင်းဆောင်ဆွေးနွေးရေးလက်တွေ့ဖြစ်လာအောင်သမရဦးသိန်းစိန်ဦးရဲရာဆောင်ရွက်နိုင်တဲ့အတွက်သမရဦးသိန်းစိန်ကိုအဓိကထားစာရေးတောင်းဆိုခဲ့တာဖြစ်တဲ့အကြောင်း ဦးသိန်းစိန်ဦးဆောင်တဲ့အစိုးရအုပ်ချုပ်ရေးရန်ရဲတွေကသမရဦးသိန်းစိန်ကိုအဓိကထားစာရေးတောင်းဆိုခဲ့တာဖြစ်တဲ့အကြောင်းအမျိုးသားဒီမိုကရေစီဖွဲ့ချုပ်ဥက္ကဋ္ဌဒေါက်ဆန်းစုကြည်ကပြောဆိုလိုက်ပါတယ်မလ၂၆ရက်နေ့ကဦးချွေမန်းနဲ့ပူးတွဲသတင်းစာရှင်းလင်းပွဲမှာဒေါက်ဆန်းစုကြည်ကအခုလိုပြောလိုက်တာဖြစ်ပါတယ်ကျွန်တော်ကတော့ဒါကသမရဦးဆောင်ဦးလိုက်ရှင်လုံလောက်ပြီလို့ထင်
ဆိုးရွားကလည်းရသားဆိုးရွားကိုပြောင်းလဲလာခဲ့ပေမဲ့ပြည်သူလူထုရဲ့သဘောထားဆန္ဒဖော်ထုတ်တဲ့ဆန္ဒပြပွဲတွေကိုမကွေးတိုင်းမှာပဲကန့်သတ်နေတာဟာတရားမျှတမှုမရှိတဲ့သက်သေပါပဲလို့မကွေးတိုင်းအခြေခံဥပဒေပြင်ဆင်ရေးဆန္ဒပြပွဲမှာပါဝင်ခဲ့တဲ့ရှစ်ဆက်ရှင်မျိုးဆက်ကြောင်းသားခေါင်းဆောင်ကိုပြောချင်ပါပြောပါတယ်။လူထုဟာသူတို့ရဲ့ဆန္ဒအစစ်အမှန်တွေကိုဖော်ထုတ်ဖို့အတွက်ကိုဒီလိုမျိုးပဲညီညွတ်စွာဖော်ထုတ်ကြတာလို့သတ်တွေ့ရတယ်။အဲ့ဒီလိုဆန္ဒဖော်ထုတ်ပွဲတွေကလည်းနေရာဒေသတော်တော်များများမှာအခုဆိုလို့ရှိရင်အရှိန်ဟုန်နဲ့ဖြစ်လာကြပြီ။ဒီမကွေးတိုင်းဒေသကြီးမှာအဲ့လိုမျိုးခုမိကျုပ်ပဲဖြတ်တဲ့ကိစ္စတွေသတ်တွေ့ရတယ်။အချိန်နှောင်းမှာပဲသူပဲဖြတ်နေတဲ့အချိန်မှာပဲကျန်တဲ
ခုလိုပါမမသားသားစကားများစီစဉ်ရအောင်လောက်ပါခင်ဗျာကြီးစုနားစင်ကြသူအားလုံးကိုကျေးဇူးတင်ပါတယ်